နောက်တစ်ခုအနေနဲ့ကျွန်တော်အသက်ပါပဲအနည်းလေးတော့နားဆင်ပေးပါဒီသချင်းလေးကိုကျွန်တော်လွန်ခဲ့တဲ့တစ်ပတ်လောက်ကကလောကပြန်လာတော့ကလမ်းခီးမှာရေးထားတာဖြစ်ပါတယ်ခံစားကြည့်ကြပါI'm not the one who's running out of time.